Skynet Jamai Channel ကို ကြည့်ရှု အားပေး နေ ကြတယ် ချစ်လာ စွာ သော မိဘ ပြည်သူညီ ကို မောင်နှမ များ အားလုံး ပဲ မင်္ဂလာ ပါ ခင်ဗျာ လမ်းမတော် စီးတက်သူ တိ ဇီဝက ခမ်းမတ် မှာ ကျင်းပါ ပြုလုပ်တဲ့ ဂျမ်းမာယေ သိပညာ ပေး ဟောပြောပွဲ ကို မြန်မာ နိုင်ငံ သား ဇာဝင် အခု လက်ရှိ မှာ တော့ အမေရိကန် နိုင်ငံ Red John News Jersey Medical School Department of Medicine Preceptor Woodbridge Dialysis Center ရဲ့ President and Medical Director ဖြစ်တဲ့ Dr. Alexander Myintswan ကဟောပြောပို့ချသွားမှာ ဖြစ်လို့ အားပေးကြည့်ရှု နိုင်ကြဖို့ရန် အတွက် မိဘ ပြည်သူညီ ကို မောင်နှမ များ အတွက် တင်ဆက်ပေးခြင်းပါတယ် ခင်ဗျာ ဆရာ မင်္ဂလာ ပါ ခင်ဗျာ Okay ပါ တွေ့တော့ ဝမ်းသာ ပါတယ် Okay ဆရာ ဆရာရဲ့ နာမည် နဲ့ ဟို ဆရာ အခု ဘာ တွေ လှုပ်ရှား နေ လဲ ပေါ့ နော် လက်ရှိ တာဝန် ယူ ထား တဲ့ အပိုင်း တွေ သိပြရတယ် ခင်ဗျာ ကျွန်တော်ကတော့ဟိုဟာဘာအလက်ဇန်ဒါမြင့်ဆွမ်းပေါ့မောင်မြင့်ဆွမ်းပေါ့အဲခုတော့ဒေါက်တာမြင့်ဆွမ်းပေါ့အဲကျွန်တော်ကဟိုဒီမှာလာပြီးတော့ဟိုလေဟိုဟောပြပွဲလုပ်ပါပေါ့ဟောပွဲလို့ဆိုတော့ကျွန်တော်ရဲ့အတွေ့အကြုံလေးလာပြီးတော့ဟိုပြန်ပြီးတော့တင်ပြတာပေါ့ဟိုဒီကဟိုဟာဘာလူငယ်လေးအတွက်ပေါ့လေဟိုဆရာဝင်အစ်စ်တွေဆေးကျောင်းသားလေးအတွေ့ယူလို့ရအောင်ကျွန်တော်ရဲ့အတွ
top doctor yare awa yare alka lunar ya yue che de patient awa so yare lunar yue che patient awa yare so ra chuno america ma top 10 ma 6% ma pa de 600 gun ne ma pa bo ta ya ma take so 600 bo so ra america ma ho bo hu lu ye tan 300 shi de tan 300 shi de ai de ma sia win 8000 shi de sia win 8000 de ma chuno a top 6% ma pa de bo da lunar yue de Siawan Jura Jaro, General Top 4% of my power. New Jersey, my Jura Jaro, General Tayson Siawan, Tayson Siawan, Sunday of the Major Power. Yao Power. So, Eddie, General Omi Muru, General Twitcho Nine, Wabade, Blue Boab Chatanka, Sorao, Dimala Vido, Nino College, General Lute, 2 Yaro, who could you be at the Wabale, General Pomama Mude. ကိုယ်မှာမွေးပြီးတော့ကျွန်တော်နိုင်ငံခြားမှာပညာသွားတင်တယ်တင်ပြီးတော့ပုံမှန်မှာပြန်ပြီးတော့ဟိုဘာမှဟိုဘာပေါ့အလုပ်ချင်းမပြရသေးဘူးပေါ့ဆိုတော့ကျွန်တော်ခြေစစ်ဆက်တဲ့အနေနဲ့ပြန်လာပြီးတော့လုပ်ပေးတဲ့သဘောဖြစ်ပါတယ်ကျွန်တော်ကတော့ဟိုမှာတော့ဟိုကြောက်ကအထူးကူပေါ့လေနောက်ကဟိုလူကြီးယောဂါပေါ့မက်ဒီဆင်ပေါ့မက်ဒီဆင်အထူးကူနောက်ကျွန်တော်ကလည်းဟိုအထူးကူနောက်ကွာပေါ့လေဟ
Hari Umaro Jano Sejama Satinari, Associate Professor, New Jersey Sejama Satin, who medical student, Sejang Dari Satin Bede. Now I'm a Siam Rudess training located. Siam, the two PhD student, who next day. ပြောရတဲ့သဘောပါတယ်။ဆရာဝင်အနေနဲ့ပြောတော့သူတို့နည်းနည်းလေးကွာဟာတော့သူ၃နဲ့၃နှုန်းကမတူဘူးလေ။လူနာ၃နဲ့၃နှုန်းကပို့ပြီးတော့သူပို့ပြီးတော့ပို့ပြီးတော့ရဲ့ channel ပို့ကြတော့အဝအောက်ဆင်းပြီးတော့ပြောမှရတယ်။
အဲ့ဒါကျွန်တော်ပေးလိုက်ပါမယ်ဒါလေးပေါ့နော်ဒါလေးကျွန်တော်ဟိုဟာတနေ့ကပြောလိုက်တယ်ပြောလိုက်တာကျွန်တော်ဒီနေ့ပဲရတယ်ကော်ပီရတော့အဲ့ဒါကျွန်တော်ဖြန့်ဝင်ပေးတာလေဒီမှာတခြားလူတွေနော်လူနာတွေပေါ့လေလူလူတွေနားလဲအောင်ပေါ့ကျွန်တော်ပြောထားပါတယ်အဲတွေးတူးအကြောင်းပြောထားတယ်စီချူအကြောင်းပြောထားတယ်နော်ဟိုဘောဘောဘီစီတီဘောဝါရဝါရယောဂါတွေအကြောင်းပြောထားပါတယ်ဒါတွေကအခုတော်တော်များများဖြစ်န
ဖြစ်တယ်စီကျိုးတယ်ဖြစ်တယ်ဆိုအခုလုံးပေါင်းလိုက်လူကအသက်ကိုဆယ်နှစ်အနှစ်နဲ့ဆိုတော့တူသွားတယ်ဆိုအဲ့ဒါတွေကိုကကြိုးတင်ကာကွယ်ရင်းအသက်ကိုဆယ်နှစ်အနှစ်ဆိုတော့ပူရှိတယ်ပူပြီးရှိရှိနေရတာပေါ့လေဒါစေးတဲ့တိတ်ပြီးတော့အကုန်ကြမရှိဘူးပေါ့ငါပဲအဲ့ဒါဟိုယောဂါလည်းထပ်ပြီးတော့အသက်ထပ်မထွက်လာတော့လူတွေအတွက်ပူပြီးတော့ကောင်းပါလေ ပြည်သူညီကောင်မောင်တို့မှာများခင်ဗျာစီးနေကြောက်ကထားနာမှာပါမောက်ခါထားနာမှုဒေါက်တာဥက္ကမောင်ထေးကလည်းဒေါက်တာအလက်ဇန်းဒါမြင့်စွန်းနဲ့ဦးပေါင်းဆောင်ရွက်မဲ့အစီအစဉ်များကိုတစ်ခုလိုပဲပြောကြားသွားပါမယ်ခင်ဗျာဆရာမင်္ဂလာပါခင်ဗျာမင်္ဂလာပါခင်ဗျာဟုတ်ကဲ့ပါဆရာအခုဟိုဒီခန်းနာမှာပေါ့နော်ဆရာအနေနဲ့အခုအမေရိကန်နေလာတဲ့ဆရာလက်ဆန်းဆရာမြင့်စွန်းနဲ့ပေါ့နော်ဟိုလှုပ်
ကျွန်တော်တို့ကကျွန်တော်ချစ်ချစ်ချုပ်ချုပ်နဲ့ကျွန်တော်ချွေးချတာနဲ့ကျွန်တော်တို့လာခဲ့ကြရတယ်ဒီမှာကျွန်တော်တို့အများကြီးစူးစမ်းခဲ့ကြတယ်ဘောနော်စူးစမ်းခဲ့ကြတယ်ခါမှာဟိုနိုင်ငံတကာနဲ့အဆင့်တန်းပြီးတော့ကျွန်တော်တို့ဒီမိုဒါရေးဆီဆိုင်လုပ်နိုင်ခဲ့တယ်နော်ကြောက်ကအစားတူတူတောင်မှုလုပ်နိုင်ခဲ့တယ်
not how she was in the Nora of Milamo, Dichi Matono, Nain Alemi, Dulame, the Penetrane, and Alemi, Dulame, no, the Nora, the Domes, the Nora, the Topic of PC and Dolom, Dolisha Cajaro, not that, but now Dario Genora, Jassi, you are Janet John and Alemi, Duam, and Nero, Kaki Roshime, not you, Kaki, and Alemi, baby, or General Duam, no. All you need is part by our special guest, Dr. Alexander Musian, President and Medical Doctor at Woodbridge Cancer Center, the top end of medical researcher, Trucha University Medical School from the United States of America. And along your lecture, the Chinese Bible is done. So, at that time, I found that it's very good, and then he's very professional, and then he's very eager to help on our society. Well, so I'm very pleased for that. No? And then, who is the Lord? You don't think God is the Lord. No? So, ah. The Lord is the Lord. Yes, you know,
ရှိတဲ့ level နဲ့အများကြီးတော့တယ်။အဲ့ဒါကိုကျွန်တော်ကတော့တော့သိပြောင်းဖြစ်တယ်။ experience ဆိုရင်လည်းဘာဆိုတော့ဟိုဟိုဘာဖြစ်လို့တော့မသိဘူးလေ။ဘာမှမဆိုတော့ဒါလည်းကျွန်တော်ကဒီမှာနေ့စဉ်ပြည့်နေရတော့ကျွန်တော်အမှန်ရှိတာပါ။အဲ့ဒါတော့ကျွန်တော်ကအဲ့ဒီဥစ္စာကိုကျွန်တော်ဝိုင်းပြီးပြည့်နေတယ်လေ။ကျွန်တော်မဲ့ကဲ education ကိုကျွန်တော်ဒီလိုဟိုပါတော့လေအမ်းဒီလိုကိုညီတဲ့ဘောပေါ့လေဟိုကျွန်တော်ဟိုရကကျွန်တော်ကိုကအရင်ရမယ်လေဆိုကျွန်တော်ကိုယ်ဆက်ပတ်တန်ရှိတယ်ပြီးပြီးတော့ကျွန်တော်စင်ပြေကပြန်ဆက်တာလေဒီညမှာလည်းကျွန်တော်စေချောင်းဆောင်မခြေဖို့ပတ်စံကကိုရတက်ထောင်လို့လေဒါတော့လုံးခဲ့တဲ့ session နဲ့ပါလေဆိုတော့အဲ့တော့အဲ့ဒီပတ်စံလို့ကျွန်တော်လည်းကိုစာဖတ်တာလည်းသူ့ကိုပတ်စံနဲ့ရှာရမယ်လေ။ဒါမှမဟုတ်ကျွန်တော်ကဗမာပြည်သားတော့သိကြပါမှာ၊ကုမာတော့သိကြပါမှာပြောပြီးဆိုင်။ဟိုမှာအောင်းမအောင်သိရ။မောင်လေးဆိုတော့အဲကိုကရိုးလူနေနဲ့ဝင်တော့တော့ရိုးလူနေတော့တဲ့အလုပ်ကတော့အောက်ချင်တဲ့အလုပ်ပဲကြားလေ။ဆိုဟိုကံသေးတဲ့လုပ်ရှိတယ်၊လက်စိတ်ထဲတဲ့လုပ်ရှိတယ်၊နောက်ကကျန်းဆိုင်တဲ့လုပ်ရှိတယ်၊ဒီမှာတိုက်တဲ့ပိန်နာပြတဲ့လုပ်ရှိတယ်အမေမအိမ်တော်ကလည်းကုန်တယ်ဆိုတော့အဲ့ဒီလိုပဲကျွန်တော်ဆောက်ကြတယ်ဆိုတော့တိရစ္ဆာန်တွေကကျွန်တော်ရှာတယ်ရှာပြီးတော့အဲ့ဒီဥစ္စာတွေကဆောက်တယ်ဆောက်တော့ဒီကကျွန်တော်ကိုပေါင်ဖြည့်ခိုင်းတယ်အဲ့ဒီရဲ့နာမည်ဘောနာမည်လေးစာအသက်ပါနေပြီပေါ့ပြီးတော့တပည့်တယ် educational status ဆိုတော့အဲ့ဒီရှိရှိရပေါ့ဆောက်တော့မန်နေဂျာလေးကျွန်တော်ဆရာဝန်ဆရာဝန်ဆိုပြီးတော့ပြောလိုက်တော့မန်နေဂျာဆက်လာတယ်ဆက်လာပြီးကျွန်တော်မြင်တယ်မင်းကဘာလုပ်ချင်တယ်လဲဟောတန်းတယ်လို့ပြောသူကပြည့်တယ်မင်းကဆရာဝန်လားဟုတ်ပါတယ်ဘောကျွန်တော်ဘာမှပြတ်ဆရာဝန်ဘောဒီမှာဆရာဝန်ဖြစ်တယ်ဘောဘာကောင်းတော့အခုဒီကဆရာဝန်ကြီးအောင်လို့ဆိုတော့ကျောင်းဘုရားဟိုဟိုကျောင်းပတ်စံလို့ကျင်လို့တော့ဘောအဲ့ဒါသူကလုံးရှိတယ်အဲ့ဒီလုံးတော်ရလို့ကျွန်တော်လုံးလာရှောက်တယ်ခုကတည်းကလုံးရှိတယ်ဘောမင်းခံမရမင်းလည်းလုံးရှိတယ်စားမှုလည်းလုံးရှိတယ်အဲ့ဆိုရင်လည်းသူကကျွန်တော်ကြောက်နေတယ်ညမလီကောင်းတော့ခြောက်နေဘောဆိုတော့နောက်ကလုံးစုပေါ်တော့ကျွန်တော်တတ်ရှောက်တော့ကျွန်တော်ဒီမှာဒီမှာပီဆာကိုပို့ဒီလိုမျိုးပေါ့ဒီလိုမျိုးဆိုရရင်ဒီဥစ္စာဆာမှာကျွန်တော်ဒီကောက်ပို့ပြရတယ်အဲ့လိုမျိုးပေါ့လေအဲ့ပို့ရတဲ့လို့ကျွန်တော်ပြောဆောက်ဆောက်တော့ပေါင်ဖြည့်ခိုင်းတယ်ဒါမှဖြည့်တော့နောက်ခုကျတော့ educational status ဆိုတော့ကျွန်တော်ကအထက်ပေါင်းဆရာဝန်တဲ့တော့ဆောင်းမှန်တင်ဖို့တဲ့ဖြည့်အောင်ဒီမှာဆောင်းနေဆိုတော့အဲ့ဒါကျွန်တော်ရေးလိုက် high school အောင်လေ high school ပြီးပါတော့ manager ချောက်လာပြီလေဟောဒီလိုလိုချင်တာဟုတ်တယ်ဟုတ်တယ်အဲ education high school အောင်ပါလိမ့်မယ်တဲ့ဒါကတော့မရှိဘူးတော့နော်ဆိုတော့အဲ့မနေ့ကလို့ဆင်းနေအခုကျွန်တော်မှတ်တာကအပြင်တော့အမှားပါလို့ဆရာမင်းကြောင့်လုံးမြတ်ဆိုတော့ဘယ်လိုလုပ်ရလဲဆိုတော့အဲ့လိုလေလုံးကြီးအဲ့မှာတော့လုံးလာတော့တန်တိုင်းနဲ့ဒေါ်လာနဲ့75ဆက်ပေါ့လေဆက်ကနေဆက်နေတာပေါ့အဲလို့ညတော့ဘာလုပ်ပါလဲကျွန်တော်တက်ခွဲပေးချင်တယ်ဆိုတော့အဲ့ဒါနဲ့ကျွန်တော်စုပြီးတော့ပြန်လုပ်ဆိုတော့ကျွန်တော်အလုပ်လုပ်တာကျွန်တော်ဆိုဟိုပက်ကျင်းဆုပ်တာပေါ့လေပုံဆုပ်တာပေါ့ပုံဆုပ်တဲ့အချိန်မှာလိုက်တယ်အဲ့ဒီတိုင်းကျွန်တော်အိမ်မှာစာဖတ်တယ်ဖတ်ပြီးစာရေးကျွန်ချစ်စေးလောက်တာပဲချစ်စေးလောက်တာပြီးချစ်စေးကိုကျွန်တော်သိတဲ့တယ်ပါလေအဲ့ဒါလို့ကျွန်တော်အလုပ်လုပ်တာကကျွန်တော်ချစ်စေးထုတ်ခတ်တယ်ဆိုတော့အလုပ်လုပ်နေကွာပတ်စံရတယ်အချိန်ညမ်းမှာလည်းကွာတောင်းဝဲဖြစ်လို့လည်းကွာအဲ့ဒါပဲဖတ်တော့ဒီကျင်းမှာလုံးလုံးခုလို့ပေါ့အဲ့လိုမျိုးကျင်းကျော်လုပ်ပြီးတော့အချိန်ရှာပြီးတော့အဲ့လိုနဲ့အောင်လာတော့ဗောလေအောင်လာတော့ဒါတော့အများကြီးပေါ့လေအဲ့ကဲတော့အများကြီးပါပဲမတူတော့လည်းနိုင်တယ်နိုင်တယ်ဆိုတော့ကျွန်တော်လက်ဆွမ်းဗကန်ပါစီရောဆောင်းရှိတယ်ဆိုဘယ်လိုလဲဆိုတော့တတ်တော့ကြာပတ်တော့တစ်ပြေတော့ကျန်တာဟုတ်ဘာပေါ်လဲဟုတ်တစ်တယ် DNS ပေါ့တစ်အစ်ပေတော့ဖြစ်ကုန်ပတ်စံတော်ရကျွန်တော်လည်းပတ်စံလိုချင်တော့ကျွန်တော်ကမန်နေဂျာတော့ပြောတယ်ကျွန်တော်တပွဲချိုးချင်တော့ပြန်တယ်ကျွန်တော်မန်နေဂျာကြည့်တယ်
Thank
So now things are about half million. Then the 1 million for what? လို့ဘယ်လိုလုပ်လို့ဒီပတ်စံစားတွေအဲ့ဒါတို့အကျွေးတယ်ဘာလို့ဘာအရင်ကတော့ပတ်စံချင်းတွေအကျွေးတွေတက်တာလေသူချွေးချွေးတော့ဒါဒီကုတ်ကုတ်နေမှာဆိုရင်တုံးသိမ်းတော့သူအကျွေးတယ်အဲပုံမှန်စားမှာဆိုနားသိမ်းတော့အကျွေးတယ်ဆိုသူတို့ကလည်းသူပတ်စံအများကြီးရှင်းတာလေရှင်းတာဥစ္စာကသူပတ်စံပြန်ရှာဖို့ရှင်းတာဆိုသူတို့နေမှာဘုနာအဲသူတို့ကြောင်းရောက်တာကသူတို့ချက် ว่าลบโกโลจินาก็สั่นเลยครับผมก็โลจินาอันนี้ก็สั่นเลยอันนี้ก็สั่นเลยแล้วเราก็จะเอาขึ้นอยู่กับว่าเนี่ยมาว่าจะเอาอะไรเนี่ยมาเอาไปเอาเสียงเนี่ยมันเอาไปเอาเลยเนาะเนี่ยเนาะอ่ะเมียเสียงเนี่ยตัวนี้ก็จะเสียงเนี่ยอ่ะเมียอ่ะตัวเนาะอ่ะตัวเนาะเพียงแค่ตัวมันไม่ได้สั่นหรอกตัวเนาะเวลาที่มันเนี่ยมันอยู่ตรงเนี่ยเลย ไอ้วุฒิรัตน์ก็แคนเซิลไปแล้วโตมิสุก็เปลี่ยนมาเปลี่ยนมาแล้วตัวนี้ก็ไม่ได้เนี่ยไอ้ตัวนี้ก็ไม่ได้หรอกตัดไปแล้วตัวนี้ก็ไปยืมเงินมาส่งจนมีอะไรตรงนี้มาตรงนี้เลยทางกูมาจะซื้อไว้แล้วตรงนี้มาถึงแล้วเนี่ยไอ้ตัวนี้ตัวมาชิมก็ไปตัวซื้อส่วนคนละตัวตัวเมียเนี่ยเป็นยาโน้มมาติดยาเพราะฉะนั้นเมียเนี่ยจะจ่ายสูงเนี่ย มันก็เลยไม่จับจ่ายได้สุดเนี่ยมันก็ยังมีกูจะมีจับจ่ายได้กูลองจับได้เอาไว้เราต้องอยู่ขึ้นยืนไปเราชี้ไปเราตัวไอ้ตามมันยากป่ะเราจะจ่ายมาเลยดูดีกว่าสิ่งที่เด็กจะพันธุ์ยังไงนะเลยโกงเจอเลยอังกฤษจะยังไงนะเลยโกงเจอเลยตัวชิลีน่าชาติอะไรก็สิ่งโกงจับเนาะโกงเจอเราคุณว่ามันยุบหรือว่ามันยุบว่าโกงเนี่ยมันก็ส่วนผู้ก็ตัดต่อ แล้วมีตัวอย่างที่ได้เลยคือว่าเราไม่อยากมีตัวการแข่งเกมเราเนี่ยเงินว่าเสียเลยเสียเลยการแข่งเกมเลยเสียเกมเลยช้างตาเลยช้างตาเลยการแข่งเกมเลยคือว่าเราให้ดูตาเราจะมาการเข้าเรียนอีสระเลยเพราะการเข้าเรียนอีสระเราจะมาทุกเรื่องเลยแต่ตั้งแต่เราเชื่อในตัวมาทางซ้ายก็จะไม่ดูดีกว่าทางซ้ายมันจะมาหมั่นเลยกัน Skynet Jamai Channel ko tissue a pe ni ja de. Mi ba bi du ni ko ma. Dr. Alexander Myintswan ga mi mi phyet twan ka ya de. Bawa chaung ni phit de. အမေရိကကိုရောက်တဲ့ခါမှာခွဲခြားဆက်ဆံခံရဖို့ဒီကြားတွေကနေပြီးတော့ကြိုးစားအားထုတ်ခဲ့ရဖို့စင်းရဲတဲ့ဘဝကနေရုံထွက်ပြီးအောင်မြင်ကြကြပြီးအသက်ပေါင်းများစွာကိုကယ်တင်နိုင်တဲ့ဆရာဝန်ကြီးဖြစ်တဲ့ရက်ဒီနိုင်ခဲ့ဖို့နေစတာတွေကိုအနာဂတ်မျိုးဆက်တွေဆရာဝန်များအတွက်လေးစားတူယူပွဲဘဝအကြောင်းတွေကို มาคุยกันเลยเพราะแกเป็นคนที่ชอบเล่นเกมเพราะฉะนั้นเราก็อยากจะว่าให้คนที่เขาชอบเล่นเกมก็อยากจะช่วยกันเล่นเกมเพราะฉะนั้นเราก็อยากจะว่าให้คนที่ชอบเล่นเกมก็อยากจะช่วยกันเล่นเกมเพราะฉะนั้นเราก็อยากจะว่าให้คนที่ชอบเล่นเกมก็อยากจะช่วยกันเล่นเกมเพราะฉะนั้นเราก็อยากจะว่าให้คนที่ชอบเล่นเกมก็อยากจะช่วยกันเล่นเกมเพราะฉะนั้นเราก็อยากจะว่าให้คนที่ชอบเล่นเกมก็อยากจะช่วยกันเล่นเกมเพราะฉะนั้นเราก็อยากจะว่าให้คนที่ชอบเล่นเกมก
I'm
very happy that you that is the younger generation. And when I told her, people you have made, you have got a good start. Your parents have already given you a good start. เนาะบัสเอโดที่เราก็บ่รู้ว่าเอโดที่แต่ต้องเอาลบโพเมชิโดเนาะเสียก็เจอเลยนําว่าเจอเลยมาเอาเฟซบุ๊กมามาเอ็กซ์เพลนมาสิบ่ที่ตรงนี้ก่อนเนาะจะมาด้วยแชร์ด้วยแกให้ไปแชร์ด้วยแกมาได้อ่ะเลยอู้ภาษาที่ว่าได้สอนพัฒนาโดดิอเมริกามานี่อ่ะจะเซชั่นนี้โซเวเมะพุทธภาษาเตียะโหบ่มีอู้จะท่องจิพัฒนาอยู่ไว้เนาะสรุปโหแม่มาพุทธภาษาเรียนฝึกแกออริจินัลเนาะเรียนฝึกแกออริจินัลสิได้ regardless of race and religion, you die over here. Not only for example, you are. I'm so proud of the both of you, and I'm very glad that you share. America like you all the way. Or, parents will not, only for not to die, be not your academic drama or metabolic syndrome. Then, my dear, you talk about Shaba. Lying, academic drama, microbiology drama, medicine drama, nephrology drama, surgery drama. You don't talk there, continuing medical education at all. And Najiba, Joshiba, Dodo, you don't know humane talk, you know, the very humble origin, like that, like Jamaica. You don't look at that, Shabai. This is the first time in all of my 35 years of service. Which I didn't mention, you know, those are my issues. They tell me about those things, you know, you don't talk, you should get it. You don't talk, you don't follow, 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 you
we still have room for improvement. ဒီအရက်တော့ဆရာတွေ့ခဲ့တယ်။နောက်ဆရာတို့အောင်မှလည်းစာပေလိုချက်ထည့်ရတယ်ပေါ့နော်။ဒါပေမဲ့ that is to be very frank. The quality of our students has gone down. အခုတော့ပြန်ပြီးတော့ we're trying to, and one of the main reasons that too many students, too few teachers. ဒါကြောင့် we are remedy လုပ်နေတယ်နော်။အခုလောလောဆယ်တက်ကြမှာ800 students you can imagine.When we were young, it was only 300 students per year. Now it's 800. And the number of teachers, faculty staff is shrinking, diminishing. You get the MSc, you get the PhDs or further training abroad. And we have reduced the number of students. So I hope for a better future, better qualified group of doctors who will be inspired by such doctors, by such specialists. Thank you very much.တယောက်လာတဲ့ဆရာဝန်များကလည်းအားကြစရာဘဝအတွေ့အကြုံများအခက်အခဲများကိုမေးမြန်းဆွေးနွေးခဲ့တာဖြစ်ပါလိမ့်ဗျာ။တို့ကအဲဒီအခုလောကဒေါက်တာ Neurologist ဖြစ်အောင်ဒါနဲ့မှဘယ်လို training နေဘယ်လို study လုပ်ခဲ့တယ်ဆက်ပြီးဖြစ်လို့ပါ။ဟုတ်ကဲ့ဖြစ်တယ်။မှန်နေစမှာလာ။အဲဒီကကျွန်တော်ဟိုလည်းကျွန်တော်ဝေးပြေးတာဖြစ်နေတယ်။ကျွန်တော်တို့စတာကိုကိုကိုမနက်ကြောင်နေတယ်လေ။ဒါနဲ့လည်းနောက်ပိုင်းဟောချီတော့မင်းနဲ့ဆရာပြီးတော့ပြန်ချီတော့ကျွန်တော်အဲ့လိုအဲ့ဒီအကျံအချက်ကောင်းတစ်ခုဆိုတော့ကျွန်တော်တတိထားမိတယ်လေ။ကျွန်တော်ကစတော့ကျွန်တော်ပြောတယ်ဆရာပြောတယ်ဆရာကကျွန်တော်ဒီလာလာကျွန်တော်စာသင်ဖို့စာသင်ယူဖို့လာတယ်စာသင်ယူဖို့လာတယ်ပေါ့ဘူး။ကျွန်တော်ကြားမှနေတာကလည်းဟုတ်တယ်နင်းရေရှင်းပြချင်တယ်နင်းလောက်ပြနေတာကညလည်းကျွန်တော်ကျက်စက်နေမှကြိုးစားလို့ရှိတယ်လို့ကျွန်တော်အဲ့ဒါကျွန်တော်ခုလိုပါဆယ်လေးတွင်းတွေဖိတဲ့ပါကြတော့ကျွန်တော်အခန်းအနားပဲဖိတ်ရဲဆက်ကိုဘုရားမလာဆက်ကိုအခုတော့ဖိတ်ချင်တော့ဟိုလိုဒီလိုဟိုလိုဒီလိုနောက်ထပ်ဆက်လုပ်တာလုပ်တာတော့ပြီးတော့ကျွန်တော်အဆက်မှာဟိုလေဟိုလုပ်လို့မရဘူးဆက်ကိုကျွန်တော်တို့ဖိတ်ကြတော့လုပ်တယ်ဆိုလို့ပြတော့အဲ့ဒါအဲ့လိုလုပ်တဲ့လုပ်လုပ်ခဲ့တဲ့သူကအမေရိကန်ပြည်တော်မှာကျွန်တော်တရားဝင်ရှိတယ်အဲ့ဘယ်မှာအဲ့လိုလုပ်တယ်ကျွန်တော်လည်းကျွန်တော်ဆရာလေးပြန်နေပြရတယ်။အဲဒီဆိုဆိုရင်းနေရဟိုကျွန်တော်ရဲ့ဟိုဘုရင့်ကသူများပါပဲပြောကြလို့လာတာပေါ့ကိုစဉ်းစားတယ်ပေါ့လို့လုပ်တယ်။ဒီနေ့ကနေ့ချက်တော့ပေါ့လေ။ဒီနေ့ကနေ့ချက်တဲ့စာကျိုးစားစလို့စာထားတဲ့ခါမှာကျွန်တော်ပြောတယ်။ဘုရင့်ကိုခံနေပုံကတည်းကအဲ့လိုပြောလေဟိုအဲ့လိုပဲကျိုးစားတာပေါ့လေ။ဟိုဝါစကန်ကရှင်ကျော်ခင်ဗျာဒီအချိန်ပိုင်းလဲဆိုလို့ရှိရင်
ကျွန်တော်ဆရာမင်းရဲ့အချင်းစပြီးတော့နောက်နိုင်ငံတော်သွားပြီးလို့လုပ်တဲ့အခါမှာစသီးရတယ်ကာချာရယ်ရှော့ပေါ့ဆရာဘယ်လိုပုံမှန်လဲလုပ်ခဲ့တယ်ဆရာအဲ့ဒါလေးဒီချိန်မှာဆရာပြီးတော့ဒီစားလို့ဒီလိုနိုင်ငံတွေရကျွန်တော်တို့ကန်ရှင်အချင်းတူဟိုတက်တိုင်းမှာကျွန်တော်တို့ကာချာပုံစံအဲ့ချိန်မှာကိုကကိုရဲ့လုံးဝကန်ရှင်ကိုစားတော့ဒီလောကစတက်စ်ကိုဘယ်လိုမျိုးဒီလိုမျိုးတို့နဲ့ဒီကွ
Skynet DrMyintSwan channel ကိုကြည့်ရှုအားပေးနေကြတဲ့မိဘပြည်သူညီကောင်းမောင်နှမများခင်ဗျာအခုလိုအမိမြန်မာမွေးပြီးတိုင်းတစ်ပါးမှာနေရပေမဲ့မြန်မာတွေကိုချစ်တဲ့မြမသွေးတွေဟာပြန်လည်ပြီးတော့တရောင်တနေရာကနေစွန်းစွန်းတပန်းအမိနိုင်ငံတော်ကြီးကိုပြန်လည်အလုပ်ကျွေးပြုကျေးဇူးဆက်နေကြတာကိုမိဘပြည်သူများမျက်ဝါးထင်ထင်တွေ့မြင်နေရတာဖြစ်ပါတယ်ခင်ဗျာဒါကြောင့်ဒီစီဇန်ကိုကြည့်ရှုပြီးကြီးနူးအားရဖြစ်ရလေအောင်ရိုက်ကူးတင်ဆက်ပေးလိုက်တာဖြစ်ပါတယ်ကြည့်ရှုအားပေးနေကြတဲ့မိဘပြည်သူပေါင်းကိုယ်ဤကျမ်းမာခြင်းစိတ်ဤချမ်းသာခြင်းနဲ့ပြည့်စုံနိုင်ကြပါလိမ့်ခင်ဗျာဆရာရဲ့ဘဝအကြောင်းတစ်စိတ်တစ်ပိုင်းကိုလည်းအငိမ့်စားပါမောက္ခဖြစ်တဲ့ဒေါက်တာတော်ကြည်ကြည်သိန်းကလည်းအခုလိုရှင်းပြသွားခဲ့တာဖြစ်ပါတယ်အခုပွဲရတော့ဒေါက်တာအလက်ဇန်ဒါမြင့်စွမ်းဆိုတဲ့မြန်မာလူမျိုးပါပဲเนาะလွန်ခဲ့တဲ့28နှစ်ကနေပြီးတော့ဟိုစစ်တကတိုတက်ကအောင်းနေအမေရိကရောက်သွားတဲ့ညူဂျယ်စီမှာအလုပ်လုပ်နေတယ်သူဒီအလွန်အောင်မြင်တဲ့ဆရာဝန်ဖြစ်သွားတယ်အခုမြန်မာပြည်ကိုပြန်လာပြီးတော့ဒါလူရင်းတူရှင်းပြောရမယ်ဆိုတော့မြန်မာပြည်ပြန်လာပြီးတော့ကူညီခြင်းလို့နော်စီတက်ကတိုတွေလည်းကုညီချင်းနဲ့မြန်မာနိုင်ငံကဆရာဝန်အငယ်လေးတွေပေါ့ဆလေးတွေရောဖြစ်ပြီးသားဆရာဝန်တွေအကုန်လုံးကသူ့ဘဝဖြစ်စဉ်သူပြောပြတယ်သူဒီမရှက်ဖဲနဲ့ငငယ်တုန်းကနော်အဖေဆုံးသွားပြီးတဲ့နောက်ပိုင်းအမေကကလေး9ယောက်နဲ့ရှင်းရှင်းရဲရဲနဲ့သူတို့လုခဲ့ရတဲ့ပုံအမေရိကရောက်တော့လဲ culture shock နော်နော်တဘာဝမတူတဲ့အဖြူတွေကနှိမ်တာသူဘယ်လိုစူးစမ်းပြီးပတ်စံမရှိတဲ့ဘဝနဲ့$35နဲ့ဘယ်လိုဆေးချောင်းတက်ခဲ့တယ်လူနာတွေကိုမိသားစုတစ်ဖွဲ့သူဒီဟိုဆက်ဆံတော့အဖင်အဖြူတွေတောင်မှသူအရန်လေးစားပြီးတော့ top award ပေးလိုက်တယ်။เนาะဒီအောင်မြင်မှုတွေသူရရှိခဲ့တယ်။ဒါပေမဲ့သူပြောပြတဲ့သူဘဝလမ်းကြောင်းကတော့တော်တော်ယုံကန်ခဲ့ရတယ်ဆိုတာကိုသူကမရှက်မကြောက်အကုန်ပြောပြတယ်။เนาะဒီကကလေးတွေအကုန်လုံးကအတူယူနိုင်ဖို့เนาะနောက်ပြီးတော့လည်းဟို motivation ရှိဖို့ inspiration ဖြစ်ဖို့သူဒီသူဘဝဖြစ်စဉ်နဲ့ပြောပြပြီးတဲ့နောက်ပိုင်းမှာအဓိကကတော့သူက kidney specialist ပေါ့เนาะသူဒီဟိုကဟိုကြောက်ကမကောင်းလို့ရှိရင်တွေးလဲရတယ် dialysis ခေါ်တယ်အရန်စီကြီးတယ်အဲ့ဒါကိုအခုမကြခင်ပမောက္ခချုပ်နေလေသူဆွေးနွေးအောင်မယ်မြန်မာနိုင်ငံမှာဈေးမကြီးပဲနဲ့လူတိုင်းလူတိုင်းကဆင်းရဲသည်ဖြစ်စေချမ်းသာသည်ချမ်းသာလည်းပဲပတ်စံအရန်ကုန်မယ်ဆိုတော့အထူးသဖြင့်เนาะမတတ်နိုင်တဲ့လူတွေကဒီကြောက်ကတ်ကိုမှမဆေးကြောရင်တေးရမယ်ဘဝရှိတယ်အဲ့ဒါ तू အဲ့ဒါကိုဖွင့်ပြောအောင် तू လုပ်ပေးဖို့လာတာပါဟိုတိုးတက်လာတဲ့ဟိုမြန်မာပြည်ရဲ့ဟိုဆေးလောကအခြေအနေလေးပေါ့เนาะဒါလေးလည်းသုံးသပ်ပေးပါဦးဆရာအခုကတော့ကျွန်တော်တို့နိုင်ငံပြောမယ်ဆိုလို့ရှိရင်တော့ကျွန်တော်ကြောက်ကတ်အဲ့ဒီကျွန်တော်ပြောချင်တယ်ပေါ့နော်။ဘာလို့ကျွန်တော်ကြောက်ကဟိုကျွန်တော်ပါပြီးဖြစ်နေခါကြောက်နော်။ဒီလိုဖြစ်နေခါကြောက်။ကျွန်တော်ကြောက်ကပြောမယ်ဆိုရင်ကျွန်တော်တို့အခုလောလောဆယ်အနေထားမှာတိုင်းပြည်ကလည်းတော်တော်လေးပံ့ပိုးလာ
เนาะอย่างนั้นแหละสายอายตัวปั่นปูอะคือจนเราจอกกับสาธุราสุสิจนแต่ในงานเนาะอกุโลอี้บาตัวปั่นปูไล่ได้คาจอจนตลอดเลิกหลานเนี่ยจนเราอาชีพเนาะเออเลิกหลานเนี่ยในคาจอจนเราสะไดเลิกหลานเนาะทีโดดาทับไปอาบิเมื่อสุจนเราเลิกหลานเนี่ยจนเราเสียหลูเนี่ยตลอดต่อไปเนาะต่อได้คาจอตรุอกุอขึ้นยี้ตาไปเลิกหลานเนี่ยอกุสุจนเราอ่ะกบ้ามาฮิโมไดซ์เลิกได้จนเราเลิกหลานเนี่ยกบ้ามาออนไลน์อีซีเลิกได้จนเราเลิกหลานเนี่ยเนาะ ကျွန်တော်ကမ္ဘာမှာရင်းနှီးထိုင်ဆွမ်းလုပ်တာနဲ့ကျွန်တော်လုပ်တာလေးရှိအမေရိကန်မှာရှိနေတဲ့ရင်းနှီးထိုင်ဆွမ်းရဲ့အောင်မြင်မှုနှုန်းထားတွေနဲ့ဗမာပြည်မှာလုပ်တာတဲ့ရင်းနှီးထိုင်ဆွမ်းရဲ့အောင်မြင်မှုနှုန်းထားတွေကြီးတဲ့ကမ္ဘာမတိမ်မြင့်မယ်เนาะကြောက်ကကောင်းလာတာเนาะနောက်လူနာအသက်ရှင်တဲ့နှုန်းတွေဒါတွေအကုန်လုံးကကျွန်တော်ကိုရီးယားမှာကျွန်တော်ရင်းနှီးထိုင်ဆွမ်းရဲ့မ
mind or no, then Malone and Jampi. Now who kick Kalidia lady? โอ้นั่นน่ะล่ะเนาะโอ้นั่นๆโตโอ้ปล่อยหลุดไปแล้วสรุปโหตัวอ่ะไม่ตอรู้หลุดไปแล้วดูดิหุบไปแล้วฉิเลยไม่ตอแล้วดูดิเอาชิเมแต่ตอแล้วดูดิไม่อายชิเนาะตอแล้วดูดิไม่อายชิตัวอ่ะเนี่ยตัวเราเอ็กซ์ตรีมเพชรเนี่ยกูอ่ะเลยจ้องหน้ามานักกรุ๊ปเพชรเนี่ยแต่กรุ๊ปก็จ้ะรอบ่มาได้ใส่ม่วนซาวตัวเกมโชว์มั้ยบ่รู้มั้ยเนาะแม้เนเน่ดิเฉิ่งไตเอามั้ยบ่เนาะไอ้หลูลาชิดุโหลแต่เพชรมาแล้วเว้
ကျွန်တော်တို့အမိတော်နှောက်ပြီးဘူးတော့လူမယ်တစ်ချိန်တည်းမှာပဲသူတို့နဲ့အတူတူခုနကအခုလိုတော့နိုင်ငံညကျွန်တော်တငယ်ချင်းတွေလည်းရှိရတယ်ဒီလူတွေကလာပြီးတော့ကျွန်တော်တွေနဲ့ပူးပေါင်းဆောင်ရမယ်ဆိုတော့ဒါလည်းပဲကောင်းပါတယ်ဟောဒီညာနဲ့ကျွန်တော်ကနိုင်ငံကိုပြန်ပြီးတော့လည်းပူတိုးတက်လာမယ်ကျွန်တော်မြင်ပါတယ်ချစ်လျှောက်ကတော့တိုးတက်ပါအခုလည်းဒါသွားနေပြီပြောပါလေအချိန်ဟုံတော့တော့ရလာပြီလ
siapa. Jono sekarang ni zaman ini kosa yo, bidu mian kosa yo, siapa mian kosa yo, tu pergi tu ni cipal. Kalau siapa ni leh, hu, bila bidu mian, sekarang sangat libo, no? Dia ni pada bila leh, biar jadi bang. Oh, tip, nama tip biar jenar lo, jono Skynet bang, no? Skynet leh jono cipir deh, bang. Nama jono iman Skynet lo tamat halo li, no? Kuda tamat romai, no? Cina ya bisu, no? No, Cina leh mian ni deh, jono dua jari. Bazo luriu, no jono di binari no pampu ni ni, health talk tu jono nak kau ni, terus kau ni pun no, yaya ni biu, dah tepat dalang a, time biu dah pukang lu dah tua ni lu jono ni mana, no dah amlu dah cuci di mana, no, biu ni ni a le jono lu nong lame ni di mana, no, jono ni mana tepi biu, no jono, no kan ni biu, sihun ni lo, lu dah lame lu le jono kandami mana. Di saya adui jom bos ya, aku Amerika mah sih dia lunari ni, bermakna mah sih dia lunari. Bo, belu yoga ni pun mian dale bo, dalil itu tak bebas ya. Jadi orang bermakna mah adui ko, bo, yoga pujang sih dia lunari drum mian le. Aku ada pneumonia sih dah lalu sewi peralih, sewi peralih sih dah lalu na windshow dah lalu, ngah piah sih dah lalu, tokui sih dah lalu, ada mian le. Tapi aku bermakna dia tapi itu dalah le, tapi itu dalah lo. Di chantan leh nainga masih leh yoga leh terus jalan leh. Terus leh si da si sa si mian leh nalom dua jauh pek deh, uno dua jauh pek deh, lepcha deh, nalom attack ya leh, wawa leh. Nalom attack so hard attack no, hard attack so air di bole. Air jauh ke piat deh, alu wah si juri mian mian piat deh. Baru sa tamu ne, esa terus mian mian tersayang leh. No air di kuah shangshan leh mesuhi. Cutin kau kau nama soh ini, mian kau mana? Alu cutin kau kau bule ye ciri ni. Bahasa, orang biar total lah. Jangan macam pula jaga ni, kolom sabi lah, pilih lah ni. Erari itu cuma dari thami lah. Erari itu cuma cuma hobi aku lupa lah. Okay, bahasa dia dia aku naik tak kau? Dia ni ni bono, bermak bima belum yo, song song huri bo. Dia ada ni ni bagai belum yo, oh bo. Cuma sok ubi lengan ni dia lupa amal bono, dah lihat dia ni. Cina orang hua wali hu lulu tu dia lupa cina ni, na dia sewu ni luar ada cina hu pampu cina ni, penyai beka teku wali, na gua training wali, training so tempera bo, na tempera payah ada teku wali, siapa ni wa sejauh dalih wa, na payah cina wa sekura wali, Amerika ni dina so weh ni, weh lor cina ro di internet sen, na hu awa I era ujungnya teleconference buat, kuai buat ujungnya conference,
ပုံမှန်လုပ်ပေးလို့ရပါတယ်တပတ်တစ်ခါနှစ်ပတ်တစ်ခါအဲ့လိုမျိုးပေါ့လေဟိုစေချောင်းတွေလည်းကျွန်တော်လုပ်ပေးလို့ရပါတယ်အဲ့ဒါတွေကျွန်တော်ဆွေးနေပါတယ်လုပ်ဖို့စီစဉ်ထားပါတယ်နောက်ပေါ်အဲ့ဒီမှာရှိတဲ့ဆရာဝန်တွေပေါ့လုပ်ကိုယ်ပိုင် GP တွေပေါ့လေကိုယ်ပိုင်အလုပ်လုပ်တဲ့ဆရာဝန်တွေ consultation ပေါ့ consultation ဆိုတော့ကျွန်တော်လို့ဟိုမသိတာတွေဟိုဆွေးနွေးကျင်တာတွေရှိရင်အဲဆွေးနွေးလို့ရအောင်အဲ့လိုတယ်လီကွန်ဖရင့်စင်နဲ့လုပ်ဖို့အစီအစဉ်ရှိပါတယ်နောက်ပိုင်းလည်းကျွန်တော်ကကြောက်ကအထူးကုဆိုတော့ကျွန်တော်ဒီမှာကြောက်ကနဲ့ပတ်သက်တဲ့ဟိုပါပေါ့လေဟိုလိုအပ်တာလေးကျွန်တော်ဝိုင်းပြီးတော့အခုလုပ်ပေးနေပါတယ်နောက်ကြောက်ကဟိုဒီကြောက်ကပြည့်ရင်သူကဟိုကြောက်ကဆေးရပါတယ်ဟိုသွေးဆေးရတာပေါ့
ตัวเราเอ้ยตัวเอเซ่ได้เกษตรเลยตัวเราเรียกว่าซีจีบาร์เลยตอนนั้นดูมาตั้งนานเลยเพราะว่าคงจะเสียเต็มยาเราลูกเต็นต์เราไม่ลงนานอยู่ส่วนเราเอเราจุดเราวางวิโรคุยเบนีบาร์เลยคงจะเสียเน้นๆเนี่ยกองกองมุมมองว่าสกุลยาวลูกเบนีบาร์เลยไอ้ที่เกษตรเราจุดเราว่าว่าเด็กตั้งแต่เนี่ยฐานะเนี่ยจุดเราหนีนายมีเราวางลูกวิบุซีซีเนี่ยบาร์เลย โอเคว่าเสียเดียวโอ้เสียเลยโอ้ตะขาได้ด้วยอ่ะพี่แม่บอกน้องเสียไม่อะไรเลยมาว่าอุปยเนี่ยสกัดพี่ว่าเลยมาว่าโอเคไอ้เราเสียน้องสาวนี่เนี่ยบอกน้องเสียเฉยยันเราเลยมาสกัดละสองเลยบอกเนี่ยมาบีมาชีเดียดาปีดูรูดูด้วยบอกเฮ้ดาเลี้ยวสกัดละสองเลยเนี่ยเสียเนี่ยพี่จะไปเก็บเอาเสียอ๋อปีดูรูดูด้วยเราจุดนั้นพี่เช่นเราเลยโอ้โหโยกอะไรส่งมาเลยส่งอะไรโยกอะไรที่กูรู้มาเลยที่พี่เราที่เราชอบเต้นอะไรชอบไหมส่งอะไร
ဖြစ်မယ်အဲ့ဒါတွေသူရှောင်ရမယ်ဟိုဝရကိစ္စကိုတည်းသူပေးအောင်သူကြိုးစားရမယ်ဟိုလေဟိုနောက်ကျမ်းမိုင်းနဲ့မညီညွတ်တဲ့ဥစ္စာကိုလည်းသူတင့်တက်နိုင်တဲ့လောက်ရှောင်ကျင်မယ်ဆိုရင်လူတွေတဲ့ကျမ်းမိုင်အများကြီးပို့ပြီးတော့ကောင်းလာမှာပါလေအချိုးတွေလျှော့စားရမယ်စီချိုဖြစ်ချင်တဲ့လူဝရတဲ့လူဆိုရင်အချိုးလျှော့စားတော့ဆိုအချိုးတွေများများစားရင်စီချိုမြန်မြန်ဖြစ်တယ်လေနောက်အငန်းနဲ့တည့်
ada ni mesti ni mesti thay dah dia ni. So, ada luna ye, bawa jamai tu tiba buat teror yeji bade. Tiba buat lecim buat yeji le. Lecim buat ker le. Tiba buat luar le. Tapi kalau tu lecim buat ker le. Ada luna ni lulu de buat video teri thay video jual macam ni. Sesiapa buat video jamai le ni bade. Nah, siapa ni nak petala bade? Cuma bade tanah jelah wangi punya dia le. Nah, tu siapa ni petala cuma tanah jelah wangi. Okay, wah siapa hujung ah, biar ada siapa pun biar ada bukan, mahu aku sini. Okay, ni orang siapa biar aku kulu mute semua nale, biar jono Skynet jamai channel kahani biar mah siapa tu biar jisut dia mah siapa, siapa ni kulu mute, mimi aku jalan le, kau ni kau mimi balik siapa, biar aku biar mimi aku zaiyo, lah, alam siapa mimi aku zaiyo bukan, siapa tu biar jisut dia siapa lagi, jisut dia mah lagi, nak wah siapa ni? Skynet jamai channel itu jisu apa ini cara? Jelas suatu miba video ni ko mana mamiya, alam memang lama mamiya. Siaya tu jom ya ko, silam pioca tuan biar kamaro. Metabolic syndrome ko, pelukuda ya mle. Jadi nari ka parile sure. Treatment of metabolic syndrome and complications sure jango, silam pioca pucah tuan apa parik mamiya. So communication is good to go in. Sugar and attention are So, any folks out there, preventive medicine.
အဲ့ဒီ hypoglycemia ဖြစ်ရတဲ့အချိန်မှာ
to close it, make it famous woman. Then just the lens have met what the sympathetic, I think we are Yanya, and we reflect sympathetic activity for the hypoglycemic function. So as a hypoglycemic for sugar and Yanya or body, sugar and Yanya, so pancreas is by suppressed water. Suppressed water or pancreas is in the The first instinct was to be sugar and air, insulin and air. I mean, we had sugar and air and a hypoglycemic attack. I should be able to get insulin and air. So, then he changed to Kakatana and air, a way to start. So, the road, if I must see the fat, there must be my sheet, the volume of the pump on the fat. So the carbohydrate will shut down in the end. I'm a poor, fat will start your digestion. I didn't say that when you go to the video, the energy component is too low. Fat is a pretty job. So the fat will be shut down. So far from the pee better. So the poor have a fat weight loss or the poor will come. And the fat is not actually insulin resistance. Insulin resistance is the of metabolic syndrome. So, fat, So, also, actually, the time. So, put the yellow speed,
Thank you.
အထူးဖြင့်ဒီဘာဘာဟိုရယ်စာဖွန်ရဲ့ယူရီယာဆိုရင်ကိလီအစပီဒ်ရီနက်ဖေးရရှိတယ်ဆိုရင်တော့လိုက်ဘာဝီနီယာစပီလိုရောဝီနက်ဖေးရရှိတယ်လို့ကြာတော့သူကအလားတည်းမှာလိုက်ဟပ်လိုက်တာအများကြီးပါတယ်ဆိုတော့သူတို့ဒုတ်လျှော့ရယ်ယူနက်ဖေးရရှိဒုတ်လျှော့ရယ်အဲ့ဒါကိုဆိုတယ်အထူးဖြင့်ဆိုတော့အတက်ကြီးကပို့ဆိုးတယ်အတက်ကြီးကပို့ဆိုးတယ်အထူးဖြင့်ဒီဘာဘာဟိုရယ်စာဖွန်ရဲ
ပြည်သူညီကိုမော်တော်မှာများခင်ဗျာဆရာပြောသားခဲ့တဲ့ဘဝမှတ်တရားစကားလက်ဆောင်တွေကတော့စာကြက်မယ်ဆိုရင်ယောဂါတစ်ခုအကြောင်းကိုကြက်ရမှာကိုယ်အတွက်စာဖတ်တာမဟုတ်ပဲငါမိပါမှာတကယ်၍ငါမှာဒီယောဂါဖြစ်နေရင်ဘယ်လိုလုပ်မလဲဆိုတဲ့သဘောနဲ့စိတ်ကိုထားပြီးစာကိုလေ့လာမယ်ဆိုရင်ပို့ပြီးမှတ်မိနားလည်နိုင်ပါတယ်ဆိုတဲ့စကားရယ်လူနာတွေအတွက်ကောင်းမှုပဲစဉ်းစားလို့အခုလိုအောင်မြင်တာ
ကြစရာဖြစ်ပျက်များကိုကြားသိကြရတာဖြစ်ပါလိမ့်မယ်အခုလိုဟောပြောပွဲဟာမြန်မာနိုင်ငံမှာရှိတဲ့ဆရာဝန်တွေနဲ့စာတင်ပူးပေါင်းမှုကနဦးဆောင်ရွက်တာဖြစ်သလိုနောက်ထပ်လည်းပဲ Teleconference လို့ခေါ်တဲ့နိုင်ငံခြားကနေပြီးတော့တနိုင်ငံနဲ့တနိုင်ငံတစ်ချိန်တည်းမှာပဲအစည်းအဝေးတွေလုပ်နိုင်ဖို့စတင်ကောင်းတင်ဖို့နေပြီပဲဖြစ်ပါလိမ့်မယ်Skynet ကျမ်းမာရေး channel ကိုကြည့်ရှုအားပေးနေကြတဲ့မိဘပြည်သူညီကိုမောင်နှမများခင်ဗျာဒီဘရောက်မြန်မာပညာရှင်များအနေနဲ့လဲပွင့်လင်းမြင်သားတဲ့ခင်မာစတင်ပြီးတော့တိုင်းပြည်ကောင်းကျိုးအတွက်မိမိတို့နယ်ပယ်တည်တည်ကနေပြီးအင်တိုင်းအားရဆောင်ရွက်နေကြပါတယ်ဆိုတဲ့အကြောင်းကိုမိဘပြည်သူများအတွက်ဂုဏ်ယူစွာဖြင့်ရိုက်ကူးတင်ဆက်ပေးလိုက်ရတာဖြစ်ပါလိမ့်မယ်ကြည့်ရှုအားပေးနေကြတဲ့မိဘပြည်သူများအလုံးရှင်လန်းချမ်းမြေနိုင်ကြပါ